အဲ့တော့ယောက်ျားတွေကမရခင်တမျိုးရခင်ရပြီးသွားတယ်တမျိုးလိုပဲမြင်ပါတယ်ဟုတ်သူတို့ကတော့မရခင်ရတော့သူတို့ပဲသိတယ်မလားဘာမလုံးနဲ့အမလို့အဲ့လိုမလုတာလေးကိုအစင်တီတယ်ထိုင်ကြည့်နေကိုလုံးပင်းမှာပေါ့ဆိုပြီးသိတယ်မလားပုံမြင်နေယုံတန်းနေပြောရတယ်နဲ့နှစ်တည်းလဲကြလဲကြောက်ဒီမိမကြီးကကွာငါပြင်ပန်းလာပြီးဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးရမဲရှာတာသူတို့ပဲလေဒီလားအဲ့တော့အချင်းဖြတ်တာလဲသူတို့ပဲမကောင်းပြောရလဲသူတို့ပဲအဲ့ဒါမကောင်းသိတယ်မလားသူတို့ကိုလေလုံးဝခေါမခေါနိုင်အောင်ထားပြီးတနှုတ်လုံးနဲ့ကိုကဘေးနားကနေပြီးကြည့်နေရမှာအမလို့ကိုကတော့ပါရဲ့ကိုတွေ့ကြစမ်းกระโดดไปโคซ่าจ๋าซะบ่ไม่รู้ตะตะลงก็ไม่พอไหนบ่งาอจี้แห่บ่เอ๊ะโลไว้นี่มั้ยงาอจี้แห่บ่ရှင်น่ะไม่ใส่เนี่ยปิสิตะคู่อ่ะရှင်ก้าแท้โหยောက်နေเลยสู่กระเดะอ่ะရှင်แม้มาเดียวกูก้าบ่ขอตินพี่တော့ဒီก้าวซีโจจั่วๆแล้วတော့ทีจมบะซ่าก็တော့ไม่ပြောไหนมุရှင်เอ้อရှင်ပြောရှင်วินคั่นเอ้ဟုတ်တယ်ဟုတ်တယ်งามาမင်းထက်ချိရမယ်မိန်းမရှိနေဟုတ်ပြီလားမင်္ဂလာပါဟုတ်ဟုတ်အာကမ်ဘက်ကိုမှဒါ based on true story ဆိုတော့လေဂျူလီပို့ပြီးတော့စိတ်လုံရှားတယ်ပြီးတော့မဟာနဲ့ရရမယ်ဆိုတော့လေလက်ရှိမှာမဟာလည်းပေါ့နော်အရန်ကိုဒိန်းဒိန်းဒိန်းဆိုပြီးတင်းနေတာလေနော်အဲ့ခါကျတော့ကိုကလည်းတအားပျော်သွားတယ်ပြီးတော့ဒီထဲကကြော်မှုတွေဆိုရယ် character လေးဖတ်တဲ့အချိန်မှာလည်းဂျူလီတအားစီမျောသွားတယ်ဒါပေမဲ့ရိုက်နေရင်တော့လေဂျူလီစိတ်ထဲမှာကိုလုံးနိုင်ပါမလားပေါ့နှစ်နှစ်ကျော်လောက် series ကိုနားလိုက်ရတာဆိုတော့လေကိုယုံကြည်မှုတွေအားနည်းတာလေးလည်းရှိတယ်ဒါပေမဲ့လည်းပေါ့နော်ဒီက director Matt Mebrani ရတယ်တေးချာလေးဂျူလီကိုဟိုပြောပြတင်ပြတယ်ပြီးမိသားစုလိုမျိုးပေါ့နော်ဂျူလီစိတ်ကြိုက်ပေါ့ပေါ့ပါပါလေးလှုပ်ဆိုပြီးဂျူလီကိုပေးတော့အမှပို့ပြီးတော့ပေါ့ကိုယုံကြည်မှုတွေပြပြချင်းရှိလာပေါ့ဒီဇာကားထဲမှာအရန်ကောင်းတဲ့အချက်တရားဂျူလီရဲ့အပြင်ခရိုက်တာအတိုင်းပါဒီဇာကားထဲမှာမကောင်းတဲ့အချက်တွေအားလုံးကဂျူလီရဲ့အပြင်ခရိုက်တာတိုင်းမဟုတ်ပါဘူးဥပမာထက်မြက်တဲ့မိန်းမကြောက်မှုတွေဆိုဂျူလီလည်းထက်မြက်တယ်အလဲဟင်းမချက်တဲ့ကြောက်မှုတွေဆိုရင်တော့မဟုတ်ဘူးအပြင်မှာဂျူလီကဟင်းချက်တတ်တယ်ပေါ့နော်ယောက်ျားလေးကိုအရန်ချက်တယ်ဆိုတာကြောက်မှုတွေမှန်တဲ့ဂျူလီလည်းကိုချစ်သူကိုအရန်ချက်တတ်တယ်ဒါပေမဲ့ကိုချစ်သူကိုနှိမ်တဲ့ကြောက်မှုတွေဆိုရင်ဂျူလီကမနှိမ်ပါဘူးအလဲအဲ့ဒါကြောင့်ဘလို့မြင်လဲဆိုယောက်ျားတွေကမရခင်တမျိုးရပြီးသွားတယ်တမျိုးလိုပဲမြင်ပါတယ်ဟုတ်သူတို့ကတော့မရခင်ရတော့သူတို့ပဲသိတယ်မလားဘာမလုံးနဲ့အမလို့အဲ့လိုမလုတာလေးကိုအစင်တီတယ်ထိုင်ကြည့်နေကိုလုံးပင်းမှာပေါ့ဆိုပြီးသိတယ်မလားပုံမြင်နေယုံတန်းနေပြောရတယ်နဲ့နှစ်တည်းလဲကြလဲကြောက်ဒီမိမကြီးကကွာငါပင်ပန်းလာပြီးဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးရမဲရှာတာသူတို့ပဲလေဒီလားအဲ့တော့အချင်းဖြတ်တာလဲသူတို့ပဲမကောင်းပြောရလဲသူတို့ပဲအဲ့ဒါမကောင်းအဲ့လိုမဟုတ်ပါဘူးအဲ့လိုမျိုးချူလေးမှာအဲ့လိုစိတ်မရှိဘူးမိန်းကလေးရဲ့ယောက်ျားလေးရဲ့လိုမရှိဘူးတူဦးပေါ်တူ respect ပေးရမယ်ပေါ့နော်ငါကဘယ်သူနေရဘယ်သူငါအလုတ်ကပို့တာတယ်ငါဝင်ဝင်ပို့ကောင်းတယ်ဆိုတာလဲထားလို့မရဘူးလေဒါကအပြင်လူတွေပဲလုပ်လို့ရတာမိသားစုဖြစ်လာပြီဆိုလုပ်လို့မရတော့တယောက်ကိုတယောက်ကိုလေးစားမှု respect ပေးရမယ်ပြီးမောင်တထမ်းမယ်တူရက်ပေါ့နော်ဥမာကိုကအဝိရှော်နေယောက်ျားကမိဘူးတိုက်ရမယ်လေဒါကတော့နှစ်ယောက်လုံးပတ်စံရှာနေတာဆိုတော့အတူတူလို့ကိုလုပ်ရမှာပေါ့နော်ဟုတ်pressure တွေကတော့ dialogue ပေါ့နော် dialogue ကိုလေမမှတ်နိုင်တာပေါ့အုံနောက်တွေကလည်း dialogue မှတ်တဲ့အုံနောက်ကထုံထိုင်းသွားပြီလေအဲ့ချိန်မှာဇညိုးစာအုပ်ကြီးရောက်လာတာဆိုတော့ပြီးတော့ဂျူလေးတို့ကလေရက်တူတူလေးနဲ့အမြန်ဆုံးတိတ်ပြီးရိုက်ရတာတရက်တရက်ကို10စင်းချော်လောက်ကြောက်အောင်ရိုက်ရတာဆိုတော့ဟို dialogue ချချိန်ဆိုတာအထုတလဲကြီးပေါ့နော် rehearsal အများကြီးလုပ်ချိန်ဆိုတာအထုတလဲမပေးနိုင်ဘူးမပေးနိုင်တဲ့အချိန်မှာကျူလေးတို့ကတွဲရရတယ်ပေါ့နော်အာဒီညီကောင်မောင်နှမတွေကတအားတော်တယ်အိမ်ကနေ rehearsal ပါအပိလောက်လာတာစင်းပေါ်မှာဆိုလေရပြီဆိုဒိန်းဆိုချာနေပါဦးအဝင်ထွက်လေးလုပ်ပြရစို့မနေတားယူရတယ်နောက်ဆုံးကြတော့လေသူတို့တွေကိုကြည့်ပြီးကိုကအိမ်မှာအသေးလေးလေးချင်ပြီးတော့ကိုပါပေါ့နော်တော်တော်လေးကိုပေါ့စူးစားအားထုတ်မှုများလာတယ်ပေါ့အပြင်မှာဆိုရဆိုခုနကပြောတယ်လို့ပေါ့အရင်တော့ကတော့ပောက်ပြန်ပြီဆိုရအညီအဟောက်ရနေဒီလူသွားပဲပေါ့နော်လုံးဝလက်လွတ်လိုက်တော့မှာပေါ့ငါခံစားရလေခံစားရပါလိမ့်စီအဲ့လိုတွေးရဒါပေမဲ့အဲ့ဒါမှားတယ်သိတယ်မလားသူတို့ကိုလေလုံးဝခေါမဖော်နိုင်အောင်ထားပြီးတနှုတ်လုံးနဲ့ကိုကဘေးနားကနေပြီးကြည့်နေရမှာအမလေးကိုတော့ပါရဲ့ကိုတွေ့ကြစမ်းကတော့ပါရဲ့ကိုစားကြစမ်းပေါ့အမလေးတို့တသက်လုံးကောင်းမဖော်နိုင်ဘူးပေါ့ငါအကြီးဟဲ့ပေါ့အဲ့လိုပဲနေမယ်ဟုတ်လားငါအကြီးဟဲ့ပေါ့အပြင်မှာအရင်တက်ရတာအပြင်မှာအရင်တက်ရတာပေါ့နော်တက်ရတော့ငါနေ့ကိုလုံးဝမကွာရှင်းမနိုင်ဘူးမြတ်သူဒါပဲငါဘေးရှိငါရှင်းမနိုင်နေလုံးပေါင်းမယ်ဟာသူကအဲ့လိုတကယ်လည်းနေ့ကလုံးပေါင်းတာလားမသိဟုတ်လားတကားတယ်ပါလေကိုကဖော်မဖော်ရဲဘူးလေစသိကြတော့သိရမလားအဲ့အဲ့ကိစ္စကျွန်တော်တိတ်မသိဘူးအဲ့ဒါဇညိုးရေးဆရာနဲ့ဒရိုက်တာနဲ့ဟုတ်ကဲ့ဟုတ်ကဲ့အဓိကကတော့အဲ့လိုပါဒါပေမဲ့ချိုးလေးသိရတခုကတော့ပန်းကလေးဆိုတာအပြင်မှာတကယ်ကိုအဲ့လိုမျိုးရှိပါတယ်တဲ့ဟုတ်ပန်းကလေးဆိုတဲ့နာမည်နဲ့ခေါ်တဲ့အဲ့လိုမျိုးကိုရှိပါတယ်ဒီလူဘော့လူဘွယ်စီးမှာစီးချော်ပေါင်းကျော်ပြီးတော့လူဖောက်ပြန်မှုတွေဖြစ်အကျိုးဆက်ကဘာဖြစ်မလဲဆိုတာကိုပဲပရိသတ်ကိုကျွန်တော်က message ပေးတယ်အဲ့ message ရောက်တယ်ကျွန်တော်တို့ကဘလို့ပဲစူးစားတာတန်တယ်ပေါ့နော်ဟိုစူးစားဂျုံနဲ့တယ်ပရိသတ်စီကိုအဲ့လို
တို့ပဲရောက်စေချင်တာပါအဲ့တော့စပြီးတော့ဒီဇက်စဖတ်ပြီးတော့ဒါပါတယ်ပိတ်သက်မုံလဲဆဲလဲကျွန်တော်တို့ကနှက်ပေါ်ခိုင်းပါမယ်လို့ဟုတ်ကဲ့ရှင်နဲ့မဆိုင်တဲ့ပစ္စည်းတခုကရှင့်ကားတဲ့ကိုရောက်နေတယ်ဆိုကြတယ်ကရှင်မိန်းမတယောက်ကိုကားပေါ်ခေါ်တင်ပြီးတော့ဒီကောင်းစီချိုးချွတ်ချရလောက်တဲ့အထိကျွန်တော်ပါစားကတော့မပြောနိုင်ဘူးရှင်အဲ့တော့ရှင်ပြောရှင်ဝင်းခန့်เออဟုတ်တယ်ဟုတ်တယ်ငါမမင်းထက်ချစ်ရမယ့်မိန်းမရှိနေပြီဟုတ်ပြီလားတောင်းဆိုင်ပါကောင်းတာမင်းချက်ကောင်းတာအပြင်မှာဘာမှမချက်တာချက်ဦးရဲ့ကြော်တတ်တယ်အပြင်မှာလုပ်ပေးခြင်းစိတ်တော့ရှိတယ်ကိုချစ်တယ်လို့လေဒီမှာလို့ချစ်သူကောင်းပါလေကိုကဗျူးဆိုင်ပေးတာမျိုးဆမင်းစည်းပေးတာမျိုးချစ်အဲ့လိုဗျူးဆိုင်ပေးတာမျိုးအဲ့လိုဗျူးပဆိုင်လေးလုပ်ပေးခြင်းနဲ့အဲ့ကိုကိုရန်ကအဲ့လိုမျိုးအိမ်မူကိစ္စနဲ့ပတ်သက်ပြီးတော့အဲ့လိုတိတ်မလုတတ်ဘူးအဲ့လောရတယ်တိတ်ဝါဒနာမပေါ့ဘူးအပြင်မှာယုံနန်းစကားပြောတဲ့တဲ့လူတယောက်လားဆိုတော့ယုံအောင်တော့ပြောတယ်အဲ့ယုံအောင်ပြောတဲ့အရာကကိုယ်စိတ်ထဲမှာတကယ်စစ်မှန်မှုပဲယုံအောင်ပြောတာပါမဟုတ်ကဟုတ်ကတော့ယုံအောင်ပြောပါဘူးမူသားသမားရေတစ်ခါမှမပြောခဲ့ဘူးပြောတာဗောမူသားသမားရေတော့ပြောတာမူသားတော့ကလင်္ကာမချောလူဖြူရမူသားလေးဖြူရမူသားလေးဗောခံခဲ့ရမိန်းကလေးဝိုက်လိုင်းလေးနော်ဝိုက်လိုင်းလေးလေခံခဲ့ရမိန်းကလေးအားရှိပါဘောเนาะအိမ်ဘူးသားစကားရဲ့မှာဆက်ပြလေးဒီမှာခံရတာဒီမှာဟာဒီမှာအကြားလေးခံရတာရိုက်တိတ်မပေါက်ဘူးမိန်းကလေးနိုင်တာရိုက်ပါအဲလူတွေတိတ်မသိကြအဲ့လိုပုံဖော်ပြီးတော့လေထိုက်ကြရောအဲကရက်တည်ပြီးတော့ပြောပေးမယ်အော်အရင်အေးစေးပါလုံးဝ single life ကိုတဝါကြီးဖြတ်တန်းနေတယ်ပါလေမယုံနဲ့ကြီးတယ်မဟုတ်လေကျောင်းတကယ်ကြီးတယ်သူယုံနဲ့စကားကြီးဟေးမဟုတ်လေဒီလိုပဲပေါ့လူငယ်ဆိုတော့လေဘယ်လိုပြောရမလဲအဲ့လိုလေဟိုဒီရွယ်ဆိုတာရွယ်ချက်ထားပြီးတော့အိမ်အောင်ပြွားရမယ်တို့ဘာတို့ငယ်သေးတယ်ငယ်သေးအဲ့လိုမလုပ်အဲ့လိုတွေမလုပ်တာအဲ့လိုတွေတော့မရှိပါဘူးလို့ဂျူလီယာဒီလိုပါပဲပေါ့ပေါ့ပါလေးပြောပြောရှင်းရှင်းလေးပဲနေတယ်ပေါ့ဟုတ်ကဲ့ဂျူလီယာလေးဟိုဘာနော်အရင်ချစ်တတ်တယ်ဒါပေမဲ့ဂျူလီမထိရဲဘူးမကင်ရဲဘူးပေါ့နော်အဲ့ဒါအသိတဘာဝမကြဘူးလေနော်ကိုချစ်တဲ့အရာတခုကိုကိုကထိရဲကင်ရဲရမှာအဲ့ဒါလည်းပဲဂျူလီယာလေးအဲ့ဖန်တီလေးကိုဂျူလီမွေးလိုက်တာပေါ့နော်ဂျူလီ၃လသားကနေစမွေးတယ်ပြီးတော့ဒါပေမဲ့ဂျူလီကကျူလေးရလေငငယ်လေးကလေးအဲ့လိုလေတိလေးတွေကကျူလေးကိုမြင်အရန်စကျင်တာအဲ့ဒံကိုကျူလေးကမခံနိုင်တာမခံနိုင်တော့အဲ့ဒီဖန်တီလေးကိုကိုယ်တိုင်မွေးတဲ့အချိန်ကြာမှာအဲ့ဒံလေးကိုခံနိုင်လာတာအဲ့တော့ဒီကားရိုက်တဲ့အချိန်မှာကျူလေးကကျူလေးရတကယ်ဖန်တီအစ်စ်ကလေးနဲ့ပဲကျူလေးရိုက်ဖြစ်တယ်ပေါ့နော်ဖန်တီကလည်းတော်ရှာပါတယ်ဒီကကျူလေးတခုံးဆိုတခုံးပဲဒီကားထဲမှာတေချာပို့ပေးပါတယ်ကျူလေးကိုကျွန်တော်စနားထောင်လိုက်တဲ့ကဒီတစ်ချိန်ကအရန်ကောင်းပြီးတော့နားထဲကိုဆွဲသွားတာဟုတ်အရန်ကြိုက်ပြီးကျွန်တော်နှစ်ယောက်ကပြန်ပြီးတော့ဒီကားကိုကာပါပြန်ဆိုးလို့စူးစားနေတယ်ပေါ့နော်ဟုတ်တယ်ဟုတ်လဲကြိုက်တော့ဒီကောင်ပြန်ဆိုဖို့လောက်ထီကိုကြိုက်ကြိုက်တာဟုတ်ဒီတချင်းလေးကိုနားထောင်ရင်ဥမာကြော့နေရကနေခံစားပြီးနားထောင်ရင်လဲကြော့ဘဝကြီးဖြစ်သွားတယ်အဲ့လိုပဲရင်နန်းတို့ပေါ့နော်ဒီတင်စာတို့နဲ့လဲသူတို့နေရကနေခံစားလဲရောက်တယ်ယောက်ျားလေး၃ယောက်စလုံးနားထောင်လဲယောက်ျားလေး၃ယောက်စလုံးနဲ့လိုက်ဖက်ပြီးရောက်နေတာတအားမိုက်တယ်တချင်းကတယောက်တည်းကိုရင်ညွှန်းထားရမဟုတ်အကုန်လုံးနေရကနေဝင်ခံစားပြီးတော့ခံစားလို့ရတယ်တချင်းပြီးတော့အဲ့တချင်းကအချိန်သူတို့အများကြီးပြီးမထောင်ဘူးနော်ခဏလေးနဲ့ဒီဘက်ပြင်ရေးပြီးတော့စုံရတာအရန်တော်တယ်အရန်တော်တယ်ဟုတ်ခဏ23သုံးသက်လိုက်မယ်ဆိုလို့ရှိရင်တော့ချူလေးက6လပိုင်းလောက်အထိကိုပေါ့နော်တလပိုင်းက6လပိုင်းလောက်ဒီလေလွေ့ပြီးရွှေရှောင်းဖြစ်နေတာပေါ့နော်ချူလေး6လပိုင်းလောက်ကနေစပြီးတော့မှအလုတ်သေးချာစပြီးတော့လုတ်ဖြစ်လာတယ်အဲဒီဇလန်းတွဲလေးကိုလည်းတေချာလေးရိုက်ပြီးတော့အခုဆိုလို့ရှိရင်စလုတ်တဲ့အချိန်မှာချူလေးတကြော့ပြန်ပေါ့နည်းနည်းနားပြီးတကြော့ပြန်ပြန်လုတ်တဲ့အချိန်မှာအရင်တော့ကလုတ်တာထက်ကိုပေါ့နော်အချိန်ကောင်းလာတယ်အလုတ်များတယ်ဆိုရင်များတဲ့အလုတ်တိုင်းကကို့အတွက်ထိရောက်တဲ့အလုတ်တွေကြီးပဲဖြစ်လာတာအဲ့တော့2024မှာတော့ဒီထက်ပိုပြီးတော့ပေါ့အချိန်ရပြီကိုလိုချင်တဲ့နေရာလေးတစ်ခုကိုအကောင်းဆုံးကြိုးစားနိုင်အောင်လို့ကြိုးစားနေပါတယ်ဟုတ်အဲကြောက်တဲ့ထဲတော့မပါပါဘူးဟုတ်ဒါမဲ့လည်းအရန်ရွေးတဲ့ထဲတော့ပါသွားတာပေါ့နော်ဟုတ်82ပဲ80ကတော့တိုးမှာပါတိုးမှာအဲ့လိုမျိုးပေါ့ဒီကိုပေါ့ကွန်ဖမ်းဖြစ်ပြီးဒီလူကတဘွားလုံးအတွက်တို့ပါတို့ညာအကြီးကြီးဖြစ်လာပြီဆိုရင်တော့ဒါအချိန်ကြာရင်တော့ပွဲထုတ်ရမှာပေါ့ကျောင်းတန်းကားလေးဟိုတော့ပေါ့နော်မဟာမိုဘိုင်းအပလီကေးရှင်းမှာပေါ့နော် HD quality နဲ့ကြည့်လို့ရတယ်အဲ့ဒီမှာပေါ့နော်ကျူလေးတို့တကယ်ချစ်လို့ရှိရင်အဲ့ဒီကနေပြီးတော့အပိပြီးတော့ကြည့်စေချင်ပါတယ်လို့အပိပါဘူးလို့လည်းပြောချင်ပါတယ်မဟာ official platform နေပြီးတော့ပဲကျွန်တော်တို့အပိဖို့ကျွန်တော်တို့ကပြစ်တာရက်ခံနေပါဟုတ်ကဲ့ပြီးတော့ဒီကားကြည့်နေတဲ့အချိန်မှာအထူးအစီအစဉ်လေးတွေလည်းရှိပါတယ်ဟုတ်
ตาเราไปเรียนเลยไม่รู้ย่าเราฉันน่ะปัดตะပြီးတော့ဇဝေဇဝါဖြစ်လာရင်မဟာမလာမေးလိုက်ထဲတော့ပိုင်ဆရာနေထူပါနေပြီးတော့တကယ်ဟုတ်ပေါ့เนาะဖြေးချပေးပါလိမ့်မယ်နောက်တစ်ခုကကြတော့ရွှေချူးလေးเนี่ยညားစာစားမဝင်ဟုတ်ပါဘူးတော့ဖွဲ့လုံးเนี่ยညားစာစားမှာပါအဲ့အစီအစဉ်လေးတွေအဲ့ဒါလေးတွေရှိပါတယ်ဟုတ်ပါ